စပိန်ဝန်ကြီးချုပ်ပေထရိုဆန်ချက်စ်ရဲ့ဇနီးဖြစ်သူဗီဂိုနာဂူမက်စ်ဟာမတ်လ14ရက်နေ့မှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံထားရတာစစ်ဆေးတွေ့ရှိခဲ့တယ်လို့ Reuters သတင်းကဖော်ပြပါတယ်ဝန်ကြီးချုပ်ကတော့ကိုစစ်ဆေးရမှာဗိုင်းရပ်စ်တွေ့ရှိခဲ့ရပြီးသူရောဝန်ကြီးချုပ်နှစ်ဦးစလုံးပါကျန်းမာနေတယ်လို့လည်းစပိန်ဝန်ကြီးချုပ်ရုံးကထုတ်ပြန်ပါတယ်စနေနေ့အစောပိုင်းကတည်းကပဲဝန်ကြီးချုပ်ဆန်ချက်စ်ကစပိန်မှာနေထိုင်သူ48တန်းလုံးဟာ15ရက်တာအရေးပေါ်အခြေအနေကြေညာချက်ရဲ့တစ်စိတ်တစ်ပိုင်းအဖြစ်ယောဂါခြေကျုံးနဲ့တီးခြားနေရမယ်လို့ကြေညာခဲ့ပါတယ်စပိန်ဟာအီတလီပြီးရင်လက်တလောမှာဥရောပရဲ့ဗိုင်းရပ်စ်ကူးစက်ခံရသူအများဆုံးနိုင်ငံဖြစ်နေပါတယ်အရေးပေါ်အခြေအနေကြေညာချက်အရာစပိန်နိုင်ငံသားအားလုံးဟာအစားအစာဆေးဝါးနဲ့အလုပ်သွားတာဆေးရုံကိုအရေးပေါ်ကိစ္စနဲ့သွားရတာတွေကလွဲလို့ကြံချိန်တွေမှာအိမ်ထဲမှာပဲနေကြရမှာပါဘားဆိုင်တွေစားတောက်ဆိုင်တွေနဲ့တခြားဆိုင်တွေကိုလည်းပိတ်ခိုင်းထားပြီးအစားအစာနဲ့ဆေးဝါးမိဖို့ကြောင့်သုံးပစ္စည်းတွေရောင်းတဲ့ဆိုင်တွေသာဖွင့်ခွင့်ရထားပါတယ်။အားကစားပွဲတွေနဲ့အပန်းဖြေသွားရတဲ့နေရာတွေဖြစ်တဲ့ရုပ်ရှင်ရုံတွေပြားဆက်ရုံတွေရေကူးကန်တွေနဲ့ဘောလုံးခွင်းတွေလည်းအလုံးပိတ်ထားတယ်လို့ Reuters သတင်းမှာဖော်ပြထားပါတယ်ရှင်။